ခုဗီဒီယိုကြည့်နေသူတွေပါဗျာဗီဒီယိုလေးတင်ရုံနဲ့ဒိုင်းမွန်ရမယ်ဆိုတာကိုစိတ်ဝင်စားတဲ့သူတွေပါဒါဆိုလို့ရှိရင်တော့ဒီဗီဒီယိုကတင်တော့ပါပဲစာဆုံးကြည့်လိုက်ပါကျွန်တော်မြန်မာနိုင်ငံတက်ကိုဗျာမိုဘိုင်းနဲ့နေပြီးတော့ဒိုင်းမွန်စီတက်သွားရဲဒါပေမဲ့လည်းအခုကျွန်တော်တို့ကိုဒီမှာကမ်ပိန်းတစ်ခုပေးပါတယ်အဲ့ဒါပါလဲဆိုတော့ဗျာကျွန်တော်တို့ double level mega sale ပဲဖြစ်ပါတယ်နောက်ပြီးတော့ကျွန်တော်ဒိုင်းမွန်ဖြစ်ရလို့ရှိရင် diamond cashback တွေလည်းပြန်ရပါတယ်နောက်ပြီးတော့ဗျာကျွန်တော်ဒီအခုပြရတဲ့ link တွေတင်ပြီးတော့ဝင်တင်မယ်ဆိုလို့ရှိရင်တော့ဒီဗီဒီယိုဗီဒီယိုရဲ့ view ပုံမူကြည့်ပြီးတော့ဗျာ top 1ရတဲ့သူက diamond 1000နဲ့ရရှိမှာဖြစ်ပါတယ်diamond 1000အခုဒီမှာဝီဇီနဲ့တက်မယ်ဆိုလို့ရှိရင်တော့8000-9000ကျော်ကျော်လောက်ဖြစ်မယ်ထင်ပါတယ်အဲ့ဒါမလို့ဗျာကျွန်တော်အခုပြလာတဲ့ link တွေကနေပြီးတော့ mobile game နဲ့ပတ်သက်တဲ့ဗီဒီယိုလေးဝင်တင်မယ်ဆိုလို့ရှိရင်တော့ကိုရတဲ့ဗီဒီယိုရဲ့ view ပုံမူတီးပြီးတော့ diamond ပြရလေးရရှိမှာဖြစ်ပါတယ်တကယ်လို့မသိတာရှိလို့